မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ23ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျမကတော့မှုမှုပါရှင်ရခိုင်မှာရှိတဲ့မြို့နယ်16မြို့နယ်ထဲက17မြို့နယ်ကိုတင်ပိုက်ထားပြီးကျန်တဲ့မြို့နယ်တွေအလုံးကိုအေအေကတိုက်ခိုက်တင်ပိုက်သွားမယ်လို့ဆိုပါတယ်ရှန်ကရီနီစစ်စင်ရေးမှာတပတ်အတွင်းစစ်ကောင်စီတပ်သား30တေဆုံးပြီး3ဦးအရှင်ဖမ်းမိတယ်လို့ PDF တွေထုတ်ပြန်ထားပါတယ်ရင်နှစ်မြုပ်နေတဲ့ရေတာရှည်မြို့နယ်အရှိချမ်းရွာတွေကိုစစ်ကောင်စီတပ်ကကူညီကယ်ဆယ်ခွင့်တွေပိတ်ထားတယ်လို့သိရပါတယ်ရှင်။နေပြည်တော်ရင်ရေဘေးသင့်တေဆုံးသူ19ဦးရှိတယ်လို့စစ်ကောင်စီမိသက်ကထုတ်ပြန်ထားပေမဲ့နေပြည်တော်တခွင်မှာတေဆုံးသူပြည်သူ900လောက်ရှိတယ်လို့ခန့်မှန်းသူတွေလည်းရှိနေပါတယ်။ဒီသတင်းတွေနဲ့အတူဒီနေ့နေ့လည်ခင်းရထူကြတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အရခတတော် AA အနေနဲ့ရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်18ခုမှာစစ်ကောင်စီတပ်တွေအားလုံးကိုတိုက်ထုတ်နေပြီးလက်ရှိမှာမြေပုံ၊မင်းပြာ၊မြောက်ဦး၊ကြောက်တော်၊ပုံနှကျွန်း၊ပောက်တော်၊ရတစ်တောင်၊ဘူးတီတောင်၊တန်တွဲ၊ရံပြဲနဲ့ပလဝဒေသစတဲ့မြို့နယ်18ခုကိုတိမ့်ပိုက်ထိန်းချုပ်ထားပြီးဖြစ်ကြောင်းကြံမြို့နယ်တွေအားလုံးကိုလည်းတိုက်ခိုက်တိမ့်ပိုက်သွားပြီဖြစ်ကြောင်းထုတ်ပေါ်ပြောဆိုထားပါတယ်။ AA ထိန်းချုပ်ထားတဲ့မြို့နယ်တွေမှာပိုကောင်းတဲ့အုပ်ချုပ်ရေးစနစ်ကိုဖြည်းဖြည်းနဲ့မမှန်စတင်ထူထောင်နေပြီလို့ဗိုလ်ချုပ်ထွန်းမြတ်နိုင်ကဆိုပါတယ်။ရခိုင်စစ်မျက်နှာမှာ18မြို့နယ်တဲက17မြို့နယ်ကိုလွတ်မြောက်အောင်ကျွန်တော်တို့လုပ်နိုင်ခဲ့ပါပြီ။ကြံတဲ့မြို့နယ်တွေလွတ်မြောက်ရေးအတွက်ဆက်လုပ်နေစေဖြစ်ပါတယ်။ကျွန်တော်တို့ထိန်းချုပ်ထားတဲ့နယ်မြေတွေမှာလည်းပိုကောင်းတဲ့အုပ်ချုပ်ရေးစနစ်တရက်ကိုဖြည်းဖြည်းနဲ့မမှန်စတင်ထူထောင်နေပါတယ်။တင့်တော်ကောင်းမှုနဲ့အုပ်ချုပ်ရေးတရက်ထူထောင်ရတာဟာစစ်ရေးစစ်ရာတရက်လို့ထပ်တူအရေးကြီးတယ်လို့ကျွန်တော်တို့ယူဆပါတယ်။စီရင်နေပင်မှာကျွန်တော်တို့အောင်ပွဲရထားသလိုအုတ်ချုပ်ရေးအောင်ပွဲတရက်မှာလည်းမဝေးလာတဲ့အနာဂတ်မှာကျွန်တော်တို့လိုအပ်တယ်လို့ဗိုလ်ချုပ်ထွန်းမြတ်နိုင်ကပြောဆိုပါတယ်။လုံခြုံရေး၊ကျန်းမာရေးစောင့်ရှောက်မှု၊တည်ယူပို့ဆောင်ရေးနဲ့တရားစီရင်ရေးတို့လိုအရေးပါတဲ့ပြည်သူဝန်ဆောင်မှုများထောက်ပံ့ပေးနိုင်ရန်အတွက်စီလျော်မဲ့အုတ်ချုပ်ရေးပုံစံတရက်ထူထောင်ခြင်း UNAA အတွက်တကယ်ကိုလောက်ကန်ရစက်တဲတဲ့တာဝန်တရက်ဖြစ်တယ်လို့ဗိုလ်ချုပ်ထွန်းမြတ်နိုင်ကဆိုပါတယ်။ရခိုင်ပြည်သူလူထုမှာအလွန်ရဲရင်ပြီးခံနိုင်ရရှိကြတဲ့သူတွေဖြစ်ပြီးရခိုင်ပြည်သူတွေရဲ့ထောက်ခံအားပေးမှုမပါဘဲ UNAAA သည်ယခုအခြေအနေထိစွန့်ဆောင်နိုင်မှာမဟုတ်ကြောင်း6နှစ်ကျော်ကြာလာတဲ့စစ်ပွဲကာလသည်အရခပြည်သူတွေအတွက်ခက်ခဲတဲ့ကာလဖြစ်ကြောင်းဗိုလ်ချုပ်ထွန်းမြတ်နိုင်ကပြောဆိုထားပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရှန်ကရီနီစစ်စင်ရေးတပတ်အတွင်းစစ်ကောင်စီတပ်သား30တေဆုံးပြီးတောင်းဦးအရှင်ဖမ်းမိကလက်နက်အများပြားသိမ်းဆီးရရှိကြောင်း Rigor Local PDF Rigor ဒေသခံပြည်သူ့ကာကွယ်ရေးတပ်ကယနေ့မှထုတ်ပြန်ထားပါတယ် Rigor ဒေသခံပြည်သူ့ကာကွယ်ရေးတပ် Rigor Local PDF Rigor PDF KMDF KMPLF နဲ့ရှမ်းတောင်အခြေစိုက်တပ်အသီးသီးတို့ပူးပေါင်းပြီးရှမ်းကရီနီစစ်စင်ရေးကိုစက်တင်ဘာလ5ရက်နေ့မှာစတင်ခဲ့တာလည်းဖြစ်ပါတယ်ရှင် Rain လင်းလေးဘက်ကစကားဆစခန်းကိုဝင်တိုက်တာလို့သိရတယ်ပြီးတော့အဲ့ဒီဘက်မှာခမရ930အခြေစိုက်ထားတယ်ရှမ်းတောင်စီဆိုင်နဲ့ရိုက်ကောလမ်းကြောင်းပေါ်မှာရှိတယ်လို့ကရီနီစစ်ရဲသတင်းအရင်းမြစ်ကပြောပါတယ်စစ်ရဲတွင်စစ်ကောင်စီတပ်များစုမိုးထားတဲ့တပ်ရဲစခန်းစခန်းကုန်းများအားတိုက်ခိုက်ပြီးစစ်ကောင်စီတပ်များမှထိခိုက်သေဆုံးသူ30ရှိပြီး၃ဦးအရှင်ဖမ်းမိနိုင်ကလက်နက်အများပြားသိမ်းဆီးရမိကြောင်းအသိပေးထားပါတယ်တိုက်ပွဲတွင်စစ်ကောင်စီတပ်များမှနယ်မြေမပေးနိုင်ရန်လေချောင်း drone လက်နက်ကြီးအမြောက်များတုံးဆွဲခဲ့ရတွင် Rigor ဒေသခံပြည်သူ့ကာကွယ်ရေးတပ်မှရဲဘော်၃ဦးထိခိုက်ဒဏ်ရာရရှိပြီး၂ဦးစိုးရိမ်ရက KMDF KMPLF ရှမ်းတောင်အခြေစိုက်တပ်များမှထိခိုက်ကြဆုံးရှိကြောင်းသိရပါရဲ့ရှင်စစ်ကောင်စီသည်ကရီနီဒေသတွင်ဆုံးရှုံးခဲ့ရတဲ့နယ်မြေတွေကိုပြန်လည်ရရှိရန်ယခုနှစ်လပိုင်းကစပြီးပြန်လည်ထိုးစစ်ဆင်နေပြီး Rigor မြို့နယ်ဒီမော့ဆိုမြို့နယ်တို့တွင်တိုက်ပွဲများနေ့စဉ်နီးပါးဖြစ်ပွားနေပါတယ်ဆက်လက်ပြီးပဲခူးတိုင်းရေတာရှည်မြို့နယ်ရှေ့ချရှိရင်းနှစ်မြုပ်နေတဲ့ရွာတွေကိုကူညီကယ်ဆယ်ခွင့်စစ်ကောင်စီတပ်ကတားမြင့်ထားကြောင်းဒေသခံတွေထံကသိရပါတယ်ရေကြီးနှစ်မြုပ်နေတဲ့ရေတာရှည်မြို့နယ်အရှိချမ်းကြီးရွာများမှာပြည်သူ့ကာကွယ်ရေးတပ် PDF များကထိန်းချုပ်ထားခြင်းကြောင့်လို့ဆိုကာစစ်ကောင်စီတပ်ကတွားရောက်ကယ်ဆယ်ခွင့်တွေတားမြင့်ထားတာဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီတပ်ကအရှိချမ်းကိုတွားခွင့်မပြုဘူးရွာပေါင်းကမနေဘူးဗျစစ်တောင်းမြစ်ဘေးတလျှောက်ပဲရွာတွေကအခုစစ်ကောင်စီထိန်းချုပ်ထားတဲ့ရွာတွေကိုပဲ
သွားကယ်ခွင့်ပေးထားတယ်လို့ဒေသခံတို့ကပြောပါတယ်။စစ်ကောင်စီသည်သူတို့ထိန်းချုပ်နိုင်တဲ့ရွာတန်းရှိရွာထိသာသွားခွင့်ပြုခြင်းကြောင့်အရှိချမ်းကြီးဒေသခံများအင်ခေါင်မိုးပေါ်တက်နေရတဲ့အထိဖြစ်နေတယ်လို့သိရပါတယ်ရှင်။အရှိကံကိုကယ်ဆယ်ခွင့်မပေးထားဘူးဗျ။အဲ့ဒီဘက်က PDF ထိန်းချုပ်နိုင်မည်ဖြစ်တယ်လို့တက်ဘက်ကလိုက်ပါလို့မရတာကြောင့်သူတို့သွားခွင့်မပေးထားဘူးဗျ။ပြည်သူကိုမျက်နှာမူဖို့တိုက်တွန်းထားတယ်လို့ဒေသခံတဦးကပြောပါတယ်။အရှိတန်းရှိရေဘေးဒုက္ခရောက်နေတဲ့ဒေသခံတွေကိုပြည်သူကာကွယ်ရေးတပ်တွေကကူညီပေးထားတော့လဲအခက်အခဲရှိနေစေဖြစ်တယ်လို့သိရပါတယ်။ရေတာရှိမြို့နယ်မှာတောင်ငူအထက်ဘက်ဆင်းလာတဲ့ရေနဲ့ရေကန်များပြည့်ကပေါက်ကြတာကြောင့်ရေကြီးရေလျှောက်မှုတွေဖြစ်နေရတယ်လို့သိရပါတယ်။လက်ရှိမှာတောင်ငူမြို့ပေါ်တွင်လည်းရန်ကုန်မန္တလေးလမ်းဟောင်းပေါ်ရေကျော်နေပြီးမြုတ်ကံပရာဟိတအဖွဲ့ရရဲ့ကျူတင်ပြင်ဆင်ကယ်ဆယ်နိုင်ခဲ့ခြင်းကြောင့်လူအသေးပြောက်သတင်းမကြားရသေးဘူးလို့သိရပါတယ်။ဒီကနေ့မှာတော့ရေတာရှင်မြို့နယ်တွင်မနေ့ကထက်နှစ်ပေဝန်းကျင်ရေထက်တက်နေတယ်လို့သိရပါတယ်။ရေကြီးကနေအိမ်များနှိမ့်မြုပ်တာကြောင့်တရက်တော်ဆွာဝပေါက်ဆွာတောင်ကန်စင်ခွေရွာတစ်တစ်ချစိရှမ်ပိုင်းအောက်ငါးဘတ်အင်အထက်ငါးဘတ်အင်ပင့်တီလာဇရက်ရိုးကုန်မိချောင်းအိုင်ရွှေတောင်ရွာဟောင်းစောကံဘူတဲစုတောင်ကြီးရှားတော်ကွက်တစ်ကုန်ကဲလင်းစိတ်ရွာတို့မှာအခြေအနေဆိုးနေတယ်လို့သိရပါဗျ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့နေပြည်တော်တွင်ရေဘေးကြောင့်ပြည်သူ19ဦးသေဆုံးကြောင်းကနဦးသတင်းအရသိရတယ်လို့မြန်မာနိုင်ငံမိသက်ဦးစီးဌာနကသတင်းထုတ်ပြန်ထားပါဗျ။သေဆုံးသူများမှာအမျိုးသမီး13ဦးနဲ့အမျိုးသား6ဦးတို့ဖြစ်ပြီးရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေကိုဆက်လက်ဆောင်ရွက်နေတယ်လို့မြန်မာနိုင်ငံမိသက်ဦးစီးဌာနကဆိုပါတယ်။အခုကရေပြန်ကြလာသလိုတည်နေတဲ့သူတွေကိုစတွေ့တာသူတို့ပြောသလိုကနဦးစည်ရင်ပဲတကယ်သေးတာနေပြည်တော်တခွင်ကိုလူ100လောက်ရှိမယ်လို့ခန့်မှန်းပြောကြတာတွေရှိတယ်။စစ်ကောင်စီကကြိုပြီးတော့လည်းဘာမှမလုပ်ပေးနိုင်ဘူး။ရေကြီးတော့လည်းဘာမှမတက်နိုင်ဘူးလို့နေပြည်တော်ပြင်မနာမြို့ပေါ်မှာနေတဲ့ပြည်သူတွေကပြောထားပါတယ်ရှင်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးဆက်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်ကိုယ်
Nine and over two, six, I need.